င်္ဂလာပါခွန်ညိုညင်း Facebook မှာတော့ခင်တာကြပါပြီအမှတ်တရပြလိုက်တာပေါ့နော်ပြပြီးတော့သူကတုတ်ဆောင်လုတ်ချင်လာလို့မေးရပါပေါ့နော်တုတ်ဆောင်လုတ်ချင်လာဆိုရင်တော့ငငယ်တော့အဲဖြူစိမ့်ဝစ်ချင်တာပေါ့ကျောင်းဆရာမဖြစ်ချင်ခဲ့တာအဲ့ဒါနဲ့ဖြူစိမ့်ခရိုက်တာလေးနဲ့ဆိုရင်တော့တုတ်ဆောင်ချင်ပါလို့ပြောရတယ်အကူညိုကမြမမျက်လုံးတွေကကျောက်ဆရာကောင်းတယ်ပေါ့နော်ကြည်ရပေါ့ဟုတ်အဲ့ဒါနဲ့ကျောက်ဆရာကောင်းဒီကျောက်ဆရာမားနဲ့တော့တိတ်အဆင်မပြေဘူးပေါ့နော်အဲ့ဒါနဲ့သူတရေကာရိုက်တာထည့်လိုက်တာဟုတ်ဆက်မဲ့ကိုညို့ကငယ်တဲ့ကကိုကြိုက်တဲ့ဒရိုက်တာဖြစ်တော့ရှုံတာပေါ့နော်ကိုညို့ကြောင့်လေဒီကားကိုရိုက်ဖြစ်တာပါဟုတ်ကိုညို့ရဲ့ယုံကြည်မှုကြောင့်ပေါ့နော်ဆက်မဲ့ကိုကကျောက်ဆရာမားအစ်ဖြူစိမ့်ဝတ်ရပြီတယ်ဆိုပြီးတော့ကိုကပြောတာပေါ့နော်ငယ်တော့ကမလုပ်ချင်တာလေမလုပ်ခွင့်ရကြတာပေါ့ငငယ်တဲ့ကဒီကျောင်းဆရာမအဝါဒနာပါပေါ့စတင်ပေးချင်တာလို့ပေါ့ဟောအရှင်တော့မြန်မာစတိုင်နဲ့လုပ်တယ်ဒီဇိုင်းမိုင်ဝိုင်း MM နဲ့လုပ်သွားတယ်ဟောအလုပ်ကကျတော့ရှင်တော့အမေဖြစ်ချင်ခဲ့တဲ့အလုပ်ကိုပဲလုပ်ခဲ့ရတာပေါ့နော်အခုကျတော့ဒီကိုဗစ်ချိန်နဲ့ကျတော့အမေကအသက်ကြီးတော့ဒီဟောခဏနားလိုက်တာပေါ့နော်နားပြီးတော့အိမ်မှာပဲအမေကိုပြုစုတာပေါ့နော်အခုလည်းနေနေမကောင်းတဲ့ချိန်ဆက်ပြီးတော့အလုပ်တော့မလုပ်ဖြစ်တော့ဘူးအနေနဲ့အားနေတဲ့အချိန်ကိုညိုနဲ့စကားပြောပြတယ်အဲ့ကားလေးကြိုက်ဖြစ်တာပေါ့နော်ကိုညိုနဲ့စပြောခဲ့တာကတော့ April လမှာစပြောခဲ့တာပေါ့နော်ကိုညိုဖြစ်ပါမလားပေါ့ရိုက်တာပေါ့နော်ကင်မရာလည်းကြောက်တယ်ပေါ့နော်စကားကလည်းပြင်မှာလူကြောက်တဲ့ရောဟိုပါဖြစ်တော့ဖြစ်ပါတယ်ဆိုတော့အားနေကိုညိုကတပုံလေးတော့ဆန်းရိုက်ကြည့်လိုက်မယ်ဆိုပြီးတော့ဂျွန်လ19ရက်နေ့မှာတပုံစာရိုက်ခဲ့တယ်စရိုက်ပြီးတော့ poster လေးပါလေကိုညို page စထောင်လိုက်တာပေါ့နော်ရှစ်လပိုင်းအလယ်မှာ casting ခေါ်တယ်ကစင်ခေါ်ပြီးတော့ရှစ်လပိုင်းအာ23ရက်မှာညီမကိုဇညုံပေးဖတ်တယ်ပေးဖတ်တဲ့အချိန်မှာလည်းအကူဖြစ်ပါမလားညီမကလုံနိုင်ပါမလားလို့ကိုညိုကအမြဲ you can do it တလုံးနဲ့နဲ့ပဲပေါ့နော်အဲ့ဒါညီမကိုအားပေးခဲ့တယ်ဒီဇက်ကထူးခြားတဲ့အတွက်ဇက်သိန်းကိုလေ6ကလောက်ဖတ်ရတယ်နားမလည်ဘူးတော်တော်ဒီကားကပေါ့တခြားဇက်ကနဲ့မတူနည်းနည်းအချိန်ဆက်တွေရောနော်တော့ဗမာကားပုံစံလို့ပေါ့နော်ဟိုပုံမှန်ဖြစ်နေကြလို့ဒါပြီးရင်ပြိတက်ကြည့်လိုက်ဘာဖြစ်မလဲဘာဖြစ်မလဲဆိုတော့မှန်းလာလဲလုံးဝကွဲထွက်တဲ့ဇလန်းလေးပေါ့နော်ကိုတော်မနေဖတ်ခဲ့ရတယ်ဇလန်းဟောပေါ့နော်ဓပုံဆိုင်ရခဲ့ရဖြူစိမ့်ပေါ့နော်အဖြူဆိုလဲဘလို့ပုံစံလေးပေါ့နော်ဟိုအခုဒီတုတ်ဆောင်လာတဲ့မိုးမခါကြတော့အရင်ရှေ့ခေတ်နည်းနည်းဆန်သွားတာပေါ့နော်တခုခေတ်ကြာမှမဟုတ်ဘူးပေါ့နော်ဆိုတော့အကြောင်းစိမ့်အရာလေးတွေအစားကိုညီမပြောပြတယ်ပြောပြပြီးတော့ကွက်ကိုစပြီးစီစဉ်တယ်ဒါမဲ့ရိုက်တဲ့ချိန်မှာတော့ကိုညိုကရိုက်တဲ့သူတွေအကုန်လုံးဝတ်ဆုံပေးပါတယ်။ဒါမဲ့ရိုက်တဲ့ချိန်မှာတော့ဖြူစိမ့်ဝင်တော့ပျော်တာပေါ့။ဒါမဲ့ကိုညိုကညနာခတ်မာမာလေးသေုပ်ဆောင်ခိုင်းတာပေါ့။ King character တော့ဘယ်လိုကောင်ညနာနည်းနည်းမာတာပေါ့နော်။တိတ်ပြီးတော့မဖြစ်ဘူး။ဟုတ်။ဒါမဲ့အပြင် character နဲ့တော့တူတယ်။ဟိုတရေမကြတော့ဟိုဘယ်လိုကောင်မလဲ။သူကအဝေးကနေလှမ်းလှမ်းပြတော့တွေ့တာပေါ့နော်။ကိုသူဆရာမကျတော့အနီးကပ်ကြီးစာသင်တော့ကိုလုံးကြီးအကြီးလို့ဖြစ်နေစဉ်းစားတော့ကြည့်ရောလဲစဉ်းစားအဖွဲရလဲပြောတယ်တင်းမပြတာတေးနေပြီးတော့ဒီဆရာမကျတော့ကြီးနေရပေါ့အဲ့လိုပြောအဲ့ခမ်းမှာပေါ့နော်အဲ့လိုမျိုးလုံးဝမယ်ဆိုတော့တည်ရဲ့ဒါမဲ့ဂျိုးကွင်းလေးဆိုပြီးတော့ဖက်ကနေလေးရိုက်လိုက်မယ်ထင်တာပေါ့နော်ဒါမဲ့တကယ်လုတ်ခဲ့ရတယ်တကယ်လုတ်ခဲ့ရဘယ်လိုကောင်းမလဲဒီကားရိုက်တာကိုကပထမဆုံးနိုင်ရရတယ်စရိုက်တော့ဘယ်လိုကောင်းမလဲငိုရတာရောပါလာတယ်တော်တော်လေးကိုမထင်ထားရဖြစ်တာပေါ့နော်အဲ့ဒီကျိုးဆွဲစားတဲ့အခန်းဆိုလဲချောကလေးပြမယ်ဟိုလက်ပင်းလေးပြမယ်ပေါ့တကယ်တမ်းထင်ထားတကယ်ဟိုအစဆုံးလုတ်ခဲ့ရတာလုတ်ခဲ့ပြီးတော့ရိုက်တယ်ရိုက်တော့ကိုညိုကဒါလေးထပ်လုတ်ချင်တယ်ဆိုတခါရိုက်လိုက်တယ်အဲ့ဒီပါတဲ့အခန်းကြီးအကုန်လုံးမှာအဲ့ကတော့လေးကရိုက်လိုက်ရတယ်။တော့လည်းကိုညိုမကြိုက်ချင်းပြန်လုပ်မယ်ပေါ့။အဲ့မှာကိုကကိုပြန်တောင်းဆိုလိုက်တာနောက်ဆုံးတစ်ခါပြတော့။ဒီပါသမျှစင်ကြီးထဲမှာအဲ့ဒါကမခက်ခဲ့ဘူး။ဒါပေမဲ့တကယ်လုပ်မယ်ဆိုရင်တောက်ကစိတ်လည်းမရှိတော့ဘူး။တကူပြစ်ဆိုလည်းဟိုကိုကဒါလုံးဝမယ်ဆိုလုပ်လိုက်တာပဲလို့စိတ်ပဲရှိရပါတော့။မရအောင်လုပ်တဲ့စိတ်ကရှင်နေရရှိတယ်။ကားရိုက်တဲ့နေရာတော့ကြောက်တာကြောက်ပြီးတော့ခြေပြလပြတွေကအေးတာဖြစ်ပါမလားပေါ့ကိုယ့်ကိုမယုံကြည်ဘူးပေါ့ဒါပေမဲ့ဒီကားကိုကိုညို့ကိုဈိမ့်မယ်လို့ဆုံးဖြတ်တဲ့အချိန်မှာမရရအောင်လုပ်မယ်ဆိုရယ်စိတ်ဆုံးဖြတ်ပြီးခရီးပေးခဲ့တယ်မကြိုက်ဘူးဆိုရင်လည်းပြန်လုပ်မယ်မလွတ်ပေနဲ့လို့ကိုညို့ကိုပြောခဲ့တယ်အဲ့ဒီအချိန်မှာငိုရမယ်ခံနေပါတော့ကြောက်တာပေါ့တော်တော်ကွာမျက်ရည်မကျတတ်ဘူးငိုဖို့ဆိုတာလည်းမရှိခဲ့ဘူးပေါ့နော်အခုကတစ်ချိန်လုံးအခန်းနေရာစရိုက်ကလေးကစပြီးငိုနေတာ
ငိုနေရပေါ့ဒီစပြီးပြင်ဆင်နေတဲ့ဇက်ကိုခဏခဏဖတ်တယ်ခီးသွားလဲအဲ့ဒါကိုယူသွားတယ်ယူသွားပြီးအဲ့ဒီဇက်ကောင်ဇက်ကိုထည့်ထားတာပေါ့နော်ထည့်ထားပြီးတော့ဘယ်လိုခေါ်မလဲစိတ်အရန်ညစ်ထားတယ်ဇက်ကညစ်ရတယ်အသိပြီးစကားမပြောဘူးဒါလည်းဆိုလေဟိုကြိုမကြက်ဘူးကြိုကြက်ရတယ်ဟိုစာဖတ်တယ်လို့ဖြစ်နေမှာဆိုတော့လေဟိုသဘောတရားကိုနားထောင်ပြီးတော့ပြန်ပြောတတ်အောင်တော့နည်းနည်းစဉ်းစားတယ်အရင်ရောစာမဖတ်ဘူးဒါပေမဲ့စက်သဘောကိုတော့ကြည့်အောင်တော့ဖတ်ထားတယ်တကားလုံးမှာအကျိုက်ဆုံးကအဲ့ character ကိုလမ်းလျှောက်တဲ့အချိန်ပဲဆိုတော့အဲ့အချိန်မှာကဆီယမဘဝကိုဆွန့်လွတ်တော့မယ့်အချိန်မှာဘာမှပေါ့ငါဘာကြီးဘာမှမဟုတ်တော့ဆိုတော့စိတ်ကိုတွင်းချလိုက်တယ်တွင်းချလိုက်တဲ့အချိန်မှာကလေးတွေကတိုက်သွားတာလေတိုက်လို့တိုက်မှန်းလည်းမသိတော့ဘူးအဲ့ဘလို့ကောင်းလဲညီမပါတဲ့စင်းတွေအကုန်လုံးကလည်းတနေ့တည်းရိုက်ခဲ့တာရိုက်ခဲ့တော့အဲ့စင်းမတိုင်ခင်ကလည်းတစ်ချိန်လုံးငိုရတာလေကိုဗစ်ကဖြစ်ပြီးခါစားဆိုတော့လူကနေကောင်းခါစားမဟုတ်ဘူးအဲ့ဒါနဲ့အဲ့ခံရောက်တဲ့ချိန်ပါအရန်ပင်ပန်းနေပေါ့နော်နည်းနည်းပင်ပန်းတော့အဲ့ character ရှုပ်တဲ့ချိန်မှာကိုညောကဒေါင်ဒီလိုလေးလိုချင်တဲ့ဘာပြောချင်တာပထမတစင်းရဲ့ညောကကိုညောကစင်းကြံရှောင်းနေရလားလို့တဖုံးပြောလိုက်အဲ့ချိန်မှာကွာစီကိုပြန်ထည့်ပြီးတော့ပြန်လှုပ်လိုက်တဲ့အချိန်မှာအဲ့ထဲကို character တွေကိုမျောပြီးတော့ကလေးတွေတိုက်လဲမသိတော့ဘူးဘလို့ဖြစ်သွားမှန်းမသိတော့ဘူးအဲ့အခန်းတော့တော်တော်ကြိုက်တယ်နောက်ပြီးတော့ရိုက်နေရင်းနဲ့ဟိုမထင်တာဖြစ်တဲ့အခန်းကျတော့ဟိုဘလို့ပေါ့မလဲဒီဆွဲဆိုးချခံကြီးကိုပေါ့နော်ငိုတဲ့အခန်းကိုဝမ်းနေတဲ့အခန်းမှာဒီဘက်ညာဘက်မျက်ရည်ကဖောက်ခနဲ့ခုံကြတဲ့အချိန်မှာဘလို့ကြောက်ဝါမှန်းလဲကိုယ့်ကိုမသိတော့ဘူးအဲ့အခန်းလေးတော့မထင်မှတ်ပဲဖြစ်သွားတာပေါ့နော်မျက်ရည်အစ်စက်ကကိုကောင်းသွားတယ်။ဒါမှဆက်စားခြင်းအဲ့ကောင်ကိုဆက်ကြည့်ရောကိုကိုရှည်ချင်တာပေါ့နော်။ကိုမျက်နှာကိုပြင်မြင်အောင်။ဒါပေမဲ့ဟိုတစ်ခါမှအဲ့လိုမျိုးမရိုက်ဘူးတော့မေးတာပေါ့နော်။ဟိုကြည့်ပြီးရဲ့လူအဆင်ပြေရဲ့လား။ကိုကဟိုကိုကြောင့်နဲ့ဒီကားကြီးတည့်ထားတော့ဟိုကိုကြောင့်နဲ့အဆင်မပြေမှာဆိုးရိမ်တဲ့စိတ်ကပိုများတယ်။ဒါပေမဲ့ဟိုကိုတုပ်ဆောင်တာမကြိုက်ရင်လည်းကိုကိုညိုကတော့ပြန်လွတ်မှာမဟုတ်ဘူးလေ။ဒါပြန်လုတ်ခိုင်းမှာပဲ။ဒါပေမဲ့ကိုညိုကျင်ညက်လို့လွတ်လိုက်တယ်ပေါ့နော်။အစ်တရားအောင်နေရတော့ဒါပေမဲ့ကိုကတော့ကိုညိုချင်းနဲ့တဲ့အတွက်ကိုကတော့တိတ်ပြီးတော့ပြန်လှုပ်ချင်တဲ့စိတ်တော့မရှိဘူးအဲ့လိုမျိုး feeling လောက်တဲ့ခံရပါတယ်ပေါ့နော်အခုကဒီဆ iam မောက်ရိုက်တော့ဒီဟာဒါကငါဝါသနာပါလို့ပဲပေါ့နော်လုပ်လို့ရတာလားပေါ့နော်ကျန်တဲ့ဟာတခုတော့နည်းနည်းစမ်းကြည့်နေတာပေါ့နော်ကိုကကိုဖြစ်လာဆိုစိတ်ခေါ်တာပေါ့ကိုကကိုအဲ့ဒါတော့စမ်းကြည့်နေတယ်ပြိတ္တတွေကိုလာကြည့်ဖို့ဖိတ်ခေါ်ပါတယ်ဘာဖြစ်လို့ဆိုဒီကားလေးကထူးထူးခြားခြားလေးလေးဖြစ်တာပေါ့နော်နောက်ပြီးတော့ဒီအစ်စ်တွေပေါ့နော်ဟိုတကားလုံးရဲ့60ရာခိုင်နှုန်းကကင်မရာရှေ့မရောက်ဘူးရဲ့အစ်စ်တွေကြိုးစားထားတာပေါ့နော်သူပါတဲ့ကန်နာကနေပြီးတော့ထီထီမိမိပါထားတော့ဒီဇကာတခြားဇကာနဲ့မကြည့်ဘူးပေါ့နော်ကြည့်နေတဲ့ဟိုတံပေါ်ကမြင့်မြင့်လာပြီးတော့ဘာဖြစ်မလဲဆိုတော့အရန်စိတ်ဝင်စားတာပေါ့နော်အဲဒါကြောင့်အဲကားလေးကိုကြည့်စီချင်တယ်လို့အစ်စ်တွေအားပေးရနေတယ်ကြည့်စီချင်ဟောဒီကိုညို့ယုံကြည်လို့ရိုက်ခဲ့တာဖြစ်တဲ့အတွက်ဒီကအများကြီးလည်းအောင်မြင်မယ်လို့ယုံကြည်ပါတယ်ကိုညို့ကြောင့်လည်းဒီမုံမခဆိုတာဖြစ်လာတာပေါ့နော်ကိုညို့ကိုလည်းကျေးဇူးတင်သလိုဒီကိုကျူစာလုပ်တဲ့ညာချောင်းရဲ့စီစဉ်သူပဲကန်ရှယ်အမမဆန်နာကိုလည်းကျေးဇူးတင်ပါတယ်လို့ဒီနေရာနဲ့ဆက်ပြောချင်ပါတယ်ဟော